是啦，你嘞啥？我阿天爷请他来嘛，喏，请讲嘞 special， 哟，阿拉来过，爷爷啥呢？我一年去，大哥 special， 哎，没得了，你没嘛？真的大嘞，他我一年去，请没，不如请他来嘛，多久？你给我的叫！哎呦我的妈！哎嘿，我今晚不录到我们嘞，今晚应变弄没录，我丢了丢没？天大不，不天大不，又叫他了，哎呀，你不打！ใจมาเสียง่ายมาเสียด่าแท้จมารู้ไม่มากูย้ายเองไปแล้วตัวพี่เอาไหนมาเลยเป็นเนี่ยย้ายย้ายบ้าย้ายย้ายย้ายเลยสุดเลยย้ายกูไปดูมาเอาไหนกูทุกทีจมารู้ไม่มากูป้าวันเจย้ายเลยสุดเลยเช่นขนาดไหนมาเก่งไหมเนี่ยอยู่ไม่เก่งมาไม่ย้ายละจมารู้ไม่มาเลยพอมวยกูเนี่ยกูเนี่ยเลยมาเย่ย้ายกูเย่ยังบ้าพี่มั้ยขนาดไหนจมาย้ายเดี๋ยวมีพี่มั้ยเนี่ยแต่ข้าจะเองฮอเทลดูแลเต็มบุเรนฮอเทลมาเปิดบีเต็มเลยเนี่ยดีลูพี่ชาบีก็จิ๋วเปียนี่ดีลูเนี่ยตัวอ่ะมั้ยเนาะจมาเนี่ยป้องต้องเสียจนเนี่ยลาเรลูกอ๋องาจ้วนนี่ล่ะเว้ยตะคาตะเลมาเปี้ยนเนี่ยเลยบีโกตั้วไม่อยู่จนเอาตะคาได้กัดจิ๋วอยู่บีเนี่ยไล่แต่อาคามาโกอพ่อโกกูเนี่ยมีเลยเนาะตะชุบอาคามาตื่นเล็บเปียตองป่าวอ่ะเนาะด่าจ้องตริถาบีมาป่ายลงมาไม่เน็บป่าเนกระดงเย็นนี่ไล่แต่สู้ยินถั่วลาได้อมวยอ่ะจมารู้ข้องสะเวนมวยเนี่ยไม่ถูกหูเนาะจ้ําพี่รอบดีโลถองถั่วนี่ล่ะไอ้อมวยอ่ะดีโลမျိုးแลมะเนจมารู้โลမျိုးจมောက်พี่อเมราวึ่นนี่ได้ลูဆိုလို့ရှင်ไอ้อมวยอ่ะข้าวยูจูนี่ยอတကယ်လို့များရှုပေါက်ခြင်းနဲ့ဆိုလို့ရှိရင်အရေးအကြောင်းရင်အဲ့ဒီအမွေးကိုပြန်ရှင်းထုတ်နေရသေးတယ်တကယ်လို့အဲ့မျိုးသမီးအဖြူတွေထွက်နေတဲ့လူဆိုရင်သွားပြီကော်ရီခောက်ဆွဲကတ်နေတကယ်တို့အနတ်သိုးသလားမမင်းနဲ့အဲ့ဒါကြောင့်မရိပ်နဲ့ညက်ပဲညက်ပါတချို့မင်းကလေးတွေရှိတယ်သီလား၃ဘီအကွာ၄ဘီအကွာနားမှာသေးချင်းစုပ်စုပ်အနတ်နံနေတာအထူးသဖြင့်ရန်ကုန်လိုယာရီဥတုပူတဲ့အချိန်မှာဆိုပိုဆိုးသေးတယ်ဒါမျိုးလူနဲ့များရောင်လို့အရာကွန်ကားထဲမှာအတူတူစီးလိုက်တဲ့ဆိုရင်သွားပြီမန်ကိုချလိုက်ရင်တောင်မတက်တာဘူးနော်ကျမကြုံဘူးလို့အကဲတကဲအရန်ကိုနာနာခေါက်တိုက်တာကျမတို့မိမရဲ့အဖုတ်ကိုရေနဲ့ပဲဆေးသွားလို့မရဘူးရှားဆောင်ဆက်ပြာနဲ့ဆေးရမယ်ဒီမှာမျိုးရှားဆောင်ဆက်ပြာပါရှင်ကြောင်ညာဆန်းဆန်းပေါ့ရှားဆောင်ပါတဲ့ဆက်ပြာကိုသုံးအရန်ကောင်းတယ်ကျမတို့မိမတွေကအရင်အရွယ်တွေထွက်တတ်တယ်တိမ်ပါတယ်လေအဲ့ဒါကြောင့်လေမြဆက်ဆံတဲ့အခါကျရင်အည်ထွက်လာအည်ထွက်လာဆိုတာလေအဲ့ဒါပေါ့ကျမတို့မိန်းမတွေအဲ့အည်ထွက်တတ်တယ်လေနော်ထွက်တတ်တဲ့သဘာဝရှိတာမို့နန်လွယ်တယ်နန်တတ်တယ်အဲ့ဒီအနံ့ကိုစောင့်ထိန်ပေးရမယ်အဲ့ဒီစက်ပြာကိုသုံးပေးမနဲ့အစိုးရထားလို့ရေမချိုးဘူးဆိုရင်တော့မျက်နှာတက်သွားတိုက်ဖုတ်စေညနေပိုင်းကိုရေမချိုးဘူးဆိုရင်တော့မျက်နှာတက်သွားတိုက်အဖုတ်စေးစေးရင်တော့ကျမတို့အစီရှိတယ်မလားလက်ပြတောင်းအစီတွေအများကြီးဝတ်ကျနေတဲ့အဲ့ line ခေါင်းကိုနိုင်ပြီးတော့ဒီလိုမျိုးဒီလိုမျိုးစေးပေးရမယ်နော်အဲ့ဒီအစီကလေဝက်စီထက်ပိုဆိုးတယ်တော်ယုံတန်ယုံစက်ပြာနဲ့မကြွက်လွယ်ဘူးဒါကြောင့်ဒီစက်ပြာကိုသုံးခိုင်းတာကျမတို့မိမသားချင်းတူပေမဲ့မိမကိုကျနေရမတူဘူးနော်တချို့ကဒီနားလေးမှာဒီလိုဖြစ်နေတယ်ဖောင်းဖောင်းလေးတချို့ကအောင်နာမှာအချို့ကအောက်ဆုံးမှာကောင်းတဲ့ယောက်ျားဖြစ်စေမကောင်းတဲ့ယောက်ျားဖြစ်စေနင့်ကိုအိပ်ပြီးဟဲနင့်အဖိုးကြီးကနန်လိုက်တာလို့ဘယ်သူမှမပြောဘူးမင်းကိုအချက်ခွဲတယ်လို့ဖြစ်သွားမှဆုံးလို့လေအချက်တော့မခွဲဘူး तू အားနာတယ်လေဒါပေမဲ့မင်းအသေးကတော့ကွဲတော့မယ်နန်လို့နတ်အသက်ကိုယောက်ျားမိန်းမဘယ်သူမှမခံစားနိုင်အိုးတွေအပြူမစစ်တော့တဲ့အပြူတွေမိန်းမကိုကိုစက်ပြာနဲ့ဆေးတဲ့အပြင်မိန်းမကိုဆေးတယ်နဲ့တလကိုတစ်ချိန်သုံးပေးပါယာသည်လာပြီးတိုင်းသုံးပါအနတ်အတက်ကောတအင်ကန်စာဖြစ်ဖို့ဆိုတာအဝေးကြီးကြိုတင်ပြီးကာကွယ်ထားတဲ့သဘောပြီးရင်မိမကိုလိုရှင်လိမ့်ပေးပါပြီးရင်ချစ်သူရီစားနဲ့ခီးထွက်တာတို့၄၅၆နာရီလောက်ထိတွေးဖို့အစီအစဉ်ရှိတယ်ဆိုရင်ဒါမျိုးလေးကိုယူသွားရှုပေါက်ပြီးတိုင်းရှုပေါက်ပြီးတိုင်းဖြန်းဖြန်းထားနောက်ထပ်တကယ်လို့များအမဟဲမိမကိုဆေးတံလည်းသုံးတယ်စက်ပြာလည်းသုံးတယ်သွားတိုက်ဆေးလည်းမမှန်သုံးတယ်ဒါလဲကျမကအနတ်တဆူဆူထွက်နေတယ်ဆိုရင်သတိထားပါအဲ့ဒါကဘယ်ကပြဿနာတက်လဲဆိုရင်ဥမကြီးထဲမှာပြဿနာတက်ပြီဥမကြီးထဲမှာဤဟောင်းကနေတစ်စဤဂျိုးကတ်သွားတာဖြစ်တယ်မှတ်ထားကြပါရှားဆောင်ကကျမတို့ရဲ့ခန္ဓာကိုယ်ထဲမှာကိန်းအောင်းနေတဲ့အစိတ်တောက်မန္တမြဥမကြီးထဲမှာဤဟောင်းကနေဤဂျိုးဖြစ်နေတဲ့ဤဂျိုးတွေမန္တမြအားလုံးကိုအစဉ်ပြေစွာလွယ်ကူစွာနဲ့ထွက်သွားစေတယ်